This mobile ရောက်နေတာပါ ဝက်ကလေးပါ ဝက်ကလေးပြောလားပြောတယ်ဘယ်လိုတမျိုးစိမ့်ဝဟမ်တမျိုးပဲနော်မျိုးကတော့အရင်ကြီးပါ I've been lonely such as ကလာကြီးကဘန်းနေလားမသိဘူးနော်ဘန်းလည်းမသိပါဘူးမသိပါဘူးတို့ရပို့ပြောရေးလာ八票嘞，八票，这个包包啊，里刚里蛋点呀一呀嘞，老弟白买那得一克里呗，等你买得一克里呗，白一呀，收吧，票吧。八五一毛来呀，哈啦。八咯，真要吗？要，就毛呐。就毛呐，么？加加么？加加么？哈哈哈哈哈！女士，拿第二名。呀。进来你。Morrowbee Morrowbee Rock ကိုရောက်နေတာပါကျွန်တော်ရဲ့အချက်ဆုံးကြီးပါကျွန်တော်ရဲ့အချက်ဆုံးအကြိုက်ဆုံးကားပါအခုလက်ရှိပေါ့နော်ထောက်ဝယ်အောင်ပါပါမိမတွေရပတ်ဆိုင်ရရင်ပေါ့နောက်မိမချက်လားချက်တယ်ဘယ်လောက်ချက်လဲချက်ဒီနေ့တည့်ရက်တည်းရှောက်ပြီးတော့လေလိုက်နေတာပါဟုတ်လားနောက်နေ့ကျရင်ဆူရှီပြန်လေးရပါမယ်